ကျွန်တော်ဘက်ကဘယ်လောက်ထိချစ်ခဲ့လဲဆိုတာခင်ဗျားကိုသိစေချင်တယ်အများကြီးမတောင်းဆိုပါဘူးဗျာကျွန်တော်နေရာလေးကိုခဏလောက်ပဲနေကြည့်ပေးပါလားခင်ဗျားကိုဘယ်လောက်ထိချစ်လဲဆိုတာသိစေချင်လို့တကယ်တော့မချစ်တာတဲ့ချစ်လားမချစ်လားမသိကြတဲ့ဆက်ဆံရေးပို့ပြီးတော့ကြည်ခွဲရတယ်ဗျမပိုင်ဆိုင်ရလည်းဖြစ်တယ်ဆိုတာစကားလောက်အောင်လို့သာပြောလိုက်တာပါချစ်မှတော့ပိုင်ဆိုင်ချင်တာပေါ့ဗျာဝေကျွေးတွေကြီးမားလိုက်ပုံများတော့ကိုယ့်ကိုအရေးမလုပ်တဲ့သူမှဆွဲလန်းနေရတယ်လို့ဘဝကြီးနဲ့ရင်းပြီးချစ်ခဲ့ပေမယ့်ခမရဲ့ဘေးနားလူတွေလောက်တော့ကျွန်တော်အရေးမပါခဲ့ဘူးလေခမတိတ်ကိုကန်ကောင်းပါလေအနားမှနေပြီးချစ်ပေးမဲ့သူလည်းရှိတယ်အဝေးကနေချစ်ပေးမဲ့ကျွန်တော်လည်းရှိတယ်